အလောဘငြိမ်းလာပါအခုပြပြမှာတော့ cash <laughs> count software setting page အကြောင်းပြပြမှာဖြစ်ပါတယ်အခုက report ရဲ့ setting page အကြောင်းပြပြမှာဖြစ်ပါတယ်ဟို b ရဲ့ one မှာဆိုရင် hourly sales report ဆိုတာရှိပါလေ hourly sales report ဆိုတာတနင်္လာနေ့တနင်္လာနေ့အတွင်းဘယ်အချိန်တုန်းရောက်လာလဲဆိုတာဟောပြဖြစ်ပါတယ်အမ်တိုင်းရတော့ဘယ်သူကူတူရောက်ခဲ့လဲပေါ့အဲ့ဒီတနင်္လာနေ့အတွင်းမှာအိုက်အိုက်တားဆိုရင်လည်းဟိုတနင်္လာနေ့အတွင်းမှာ ပဲနဘူးကြောင့် ਆ လဲအေးဆိုပဲနဘူးကြောင့် ਆ လဲလိပ္ပုဆိုပဲနဘူးကြောင့် ਆ လဲဆိုတော့ကြည့်လို့ရမှာဖြစ်ပါတယ်။ပြရတဲ့အချိန်ကာလတည်းမှာဘယ်လိုပုံကြောင့် ਆ လဲဆိုတော့ copy ပြရမှာဖြစ်ပါတယ်။နောက်တစ်ခုကနံပါတ်2က order detail အကြောင်းဖြစ်ပါတယ်။ B2 ပေါ့။ order detail ဆိုတော့က item တစ်ခုချင်းစီ item တစ်ခုချင်းစီ item တစ်ခုချင်းစီရဲ့ item တစ်ခုချင်းစီကိုပြပေးရဖြစ်ပါတယ်ဘယ်လိုကြောင့်လဲ item all la amo chapela to min pong la admin group ရမှ and, uh, day, day, ာဖြစ်ပါတယ်။ penney ကနေ penney ထိလဲဆိုတာ item တစ်ခုချင်းစီဘယ်လောက်ရောင်းရလဲဆိုတာပြပေးမှာဖြစ်ပါတယ်။ဒီမှာ category နဲ့ item တွေ item တွေကိုအသေးစိတ်ပြပေးမှာဖြစ်ပါတယ်။ဘယ်အချိန်မှာ2နာရီ17မိနစ်မှာဘာရောင်းခဲ့လဲ2နာရီ19နာရီ10မိနစ်မှာဘာရောင်းခဲ့လဲ အမျို we well, told, is is broken, းအချိန်နဲ့အတိတ်ကြာကြည့်လို့ရမှာဖြစ်ပါတယ်ဒါတော့အော်ဒါ detail တွေကြာမှာပဲ order ပဲ order ပဲအချိန်မှရောက်ခလည်းဆိုတော့အသေးစိတ်ပြပြမှာဖြစ်ပါတယ် sort ကဟို quick scan order တွေ mark ထားတာလားဒါမှမဟုတ် open တဲ့ web ဖွင့်ပြီး mark ထားတာလားဒါမှမဟုတ် online order mark ထားလားဆိုပြီးအသေးစိတ်ကြည့်လို့ရမှာဖြစ်ပါတယ် sort ဆိုတာတော့ဒါတော့အော်ဒါတွေကြာမှာဖြစ်ပါတယ် price change ကတော့ price change ကတော့ဥပမာ အော်အော်ရာရအော်ရာအော်ရာရငွေဝင်ရတတအောင်မရှိမဲဟိုဒီပါရီ fee လိုပါလို့တောင်းနေတာလည်းမျိုးပြောင်းသွားရင်တော့သူက order chain ပါငွေဝင်ငွေအမောက်ငွေအမောက် chain သွားတာပြပါ price chain ဟိုငွေဝင် item ရငွေဝင် item price price အပြင်တခြား price ပါပါတဲ့အတွက်ပါတဲ့ဟာကိုကြည့်ရမှာဖြစ်ပါတယ်။အဲ့တော့ price အ chain အကြောင်းပဲဖြစ်ပါတယ်။အားလုံးပဲကြည့်ဆွတည်ပါမယ်။